ဒီနေ့မှာတော့ကိုချိန်လို့ခေါ်တဲ့ရေခဲစေးတွေနဲ့ပတ်သက်ပြီးတော့သတိထားမယ့်အချက်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်မတော့မပွင့်ဖြစ်ဝင်းမှာဆေးဝါးပညာရှင်ဖာမစစ်တဲဦးဖြစ်ပါရဲ့ရှင်။ကျမတို့ကိုချင်းရေခဲစေးလို့ပြောလိုက်တာ ਨੇ အဲ့လိုရေခဲစေးတွေကသတ်မှတ်ထားတဲ့ temperature အတွင်းမှာထားရှိရမယ့်စေးတွေဆိုတာကိုသုံးစွဲသူတွေအနေနဲ့မဖြစ်မနေသိထားသင့်ပါတယ်ဘလို့စေးတွေလဲဆိုလို့ရှိရင်ဥပမာမေးခိုင်ကာကွယ်စေးတို့ပေါ့နော်နောက်ပြီးတော့ခွေးယူပြန်ကာကွယ်စေးဘီဘိုးကာကွယ်စေးတအိမ်ကောင်းကင်ဆာကာကွယ်စေးရာသီတုပ်ကွေးကာကွယ်စေးနောက်ပြီးတော့ကလေးတွေအတွဲဆိုလို့ရှိရင်အုံနောက်အမေရောင်ကာကွယ်စေးအဲအင်ဆူလင်ထိုးစေးပေါ့နော်စားတဲ့စီချိုစေးတွေချက်ပြီးပြောမယ်ဆိုလို့ရှိရင်တော့နောက်ထပ်ပြောစရာတွေကအများကြီးရှိပါတယ်။အဲ့လိုမျိုးရေခဲစေးတွေကသူ့ရဲ့သတ်မှတ်ထားတယ်ပေါ့နော်28 degree Celsius ရဲ့အတွင်းမှာရှိမနေဘူးဆိုလို့ရှိရင်အဲ့ဒီစေးတွေကိုအသုံးပြုမယ်ဆိုလို့ရှိရင်လည်းအာနိသင်ကရရှိတော့မှာမဟုတ်ပါဘူး။ဆိုလိုတာကကိုကအဲ့ဒီစေးတွေကိုကာကွယ်ခြင်းလို့ကုသခြင်းလို့ပေါ့နော်အသုံးပြုတယ်။ကိုအသုံးပြုလိုက်တဲ့စေးကသတ်မှတ်ထားတယ်ပေါ့နော်အပူချိန်အတွင်းမှာစနစ်တကျပေါ့နော်ထားတူတာမျိုးမရှိဘူးဆိုလို့ရှိရင်အာနိသင်တွေကပြက်ပြယ်သွားတဲ့အတွေ့အကြုံလိုပဲဖြစ်တယ်။ဒါကြောင့်သုံးဆွဲသူတွေအနေနဲ့အဲ့လိုမျိုးရေခဲစေးတွေကိုအသုံးပြုတော့မယ်ဆိုလို့ရှိရင်ဘလို့အချက်လက်လေးတွေကိုအဓိကဂရုစိုက်တဲ့လဲဆိုတာလေးတွေကိုလည်းပြောပြပေးသွားမှာဖြစ်ပါတယ်။ကျမတို့အနေနဲ့ရေခဲစေးတွေကိုသွားရောက်ဝယ်ယူတဲ့အခါမှာအခုပြောပြတဲ့အချက်လေးတွေကိုသတိထားသင့်ပါတယ်။ရေခဲနဲ့ဆေးနဲ့ပေါ့နော်ဓာတ်ရိုက်ထိတွေ့နေသလားဆိုတာကိုကြည့်ရပါမယ်။ဓာတ်ရိုက်ထိတွေ့လို့မရပါဘူး။နောက်ပြီးတော့ရေတွေထဲမှာပေါ့နော်ဆေးတွေကပျော်ပြီးတော့ဆေးဘူးတွေကနုဣနေသလားဆိုတာကိုကြည့်ရပါမယ်။အဲ့လိုမျိုးဘူးခွန်တွေကလူဤနေပြီဆိုလို့ရှိရင်ဆေးတွေမှာမတန်ရှင်းတော့ပါဘူးအဲ့လိုမျိုးဆေးတွေဆိုလို့ရှိရင်စွန်ပြေရမှာဖြစ်ပါတယ်နောက်ပြီးတော့ထည့်ပေးလိုက်တယ်ပေါ့နော်ရေခဲကလုံလုံလောက်လောက်ရှိရလားဆိုအောင်ကြည့်ရပါမယ်မလုံလောက်ဘူးဆိုလို့ရှိရင်ကိုယ့်လက်ထဲမှာပေါ့နော် temperature ကပြောင်းလဲသွားပြီးတော့ဆေးရဲ့အာနိသင်မရနိုင်တော့တဲ့အတွက်ကြောင့်မလို့ပါကိုကိုရောင်းတဲ့အခါမှာလေရေခဲမပါဘဲနဲ့ဒီတိုင်းယူလာသလားဒါမှမဟုတ်ရေခဲနဲ့ပေါ့နော်တတိချာချာထည့်ပြီးတော့ယူလာရလားဆိုတာကိုလည်းသတိထားပြီးတော့ကြည်တင်ပါတယ်နောက်ပြီးတော့ကိုယ့်လက်ထဲမှာပေါ့နော်ဆေးဘူးရောက်တဲ့အခါမှာပူနေလားအေးနေလားဆိုတာလေးကိုလည်းစစ်ဆေးပြီးတော့ယူရပါမယ်ကိုကတည်ယူတဲ့အခါမှာလေနေရောင်ကြီးနဲ့ပေါ့နော်ဓာတ်ရိုက်မထိတွေ့အောင်အပူချိန်ပြောင်းလဲမှုမရှိအောင်ဂရုစိုက်တင်ပါတယ်ရေခဲစေးကိုအသုံးပြုတဲ့သူတွေအနေနဲ့လည်းလိုက်နာတင်တာလေးတွေကတော့ရေခဲစေးသွားဝယ်တော့မယ်ဆိုလို့ရှိရင်ကိုယ့်ဘက်ကနေရေခဲဘုံလေးတော့ပေါ့နော်မဖြစ်မနေယူသွားတင်တယ်ဒါကတော့ပေါ့နော်ဝယ်ယူသူရဲ့တာဝန်လို့လည်းမြင်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းအခုနောက်ပိုင်းပါပေါ့နော်ဖော့အိတ်လိုမျိုးအပူဒဏ်ခံနိုင်တဲ့အိတ်လေးတွေလောက်တော့ယူသွားတင်တယ်ရေခဲကကြတော့ရေခဲစေးရောင်းတဲ့ဆိုင်ကပေါ့နော်ထည့်ပေးရမှာသူတို့ရဲ့တာဝန်ကိုယ့်ရဲ့တာဝန်ကကြတော့သူတို့ပေးလိုက်တဲ့ပေါ့နော်ရေခဲနဲ့ကိုယ်တည်သွားရမယ်အချိန်အကွာဝေးနဲ့ပေါ့နော်လုံလောက်မှုရှိမရှိဆိုတာကိုလေကိုကသတိထားပြီးတော့ကြည်ရမှာဖြစ်တယ်။တည်ယူတဲ့အခါမှာလည်းခုနအရှိမပြောသလိုနေရောင်ကြီးနဲ့ဓာတ်ရိုက်ပေါ့နော်မထိတွေ့စေဖို့ရအတွက်ဂရုစိုက်တင်တယ်။ဒါလေးတွေကတော့ရေခဲစေးကိုချင်းဝယ်ယူမဲ့သူတွေအနေနဲ့လိုက်နာရမယ့်အချက်လေးတွေပဲဖြစ်ပါတယ်။ကျွန်မအနေနဲ့ရေခဲစေးထားတဲ့ပုံစံလေးကိုလည်းနမူနာပြပေးချင်ပါတယ်။ဒီမှာပြထားတဲ့ဟာပေါ့နော် temperature ကိုပြထားတဲ့ indicator ပဲဖြစ်ပါတယ်ဒီဟာကတော့ခဲခန်းပေါ့နော်ရေခဲခဲတဲ့အခန်းရဲ့ temperature ကိုပြထားတာပါ -80 degree celsius မှာထားတာကိုပြတာဒီဟာကတော့3 degree celsius မှာထားတာဒီဆေးတွေက228 degree celsius အတွင်းမှာထားရှိရတဲ့ဆေးတွေဖြစ်တဲ့အတွက်ကြောင့်မလို့228အတွင်းပေါ့နော် 3 degree celsius မှာရှိတယ်ဆိုတာကိုပြနေတဲ့ indicator ပဲဖြစ်တယ်တချို့ရေခဲသစ်တာတွေကဒီလိုမျိုး indicator မပါဘူးဆိုလို့ရှိရင် indicator သီးသန့်ပေါ့နော်ဒီကတည်းကအတွင်းထဲမှာတက်ဆင်ရမှာဖြစ်တယ်။ဒီမှာဆိုလို့ရှိရင်လေရေခဲဆေးလေးတွေကိုပေါ့နော်ရေခဲဘူးလေးတွေကိုတစ်ခုနဲ့တစ်ခုချားမှာလေဝင်လေထက်ကောင်းအောင်ထားရှိရပါတယ်။ဒီဆေးဘူးလေးတွေနဲ့ဒီနံရံနဲ့ပေါ့နော်ဟိုကတ်ပြီးတော့ထားတာမျိုးလည်းမလုပ်ရပါဘူး။အဓိကကပေါ့နော်လေဝင်လေထက်ကောင်းအောင်ထားရှိပြရမှာပဲဖြစ်တယ်။နောက်ပြီးတော့ဒီလိုမျိုးရေခဲတစ်တာလေးကိုပေါ့နော်ရေခဲဆေးထားတဲ့ရေခဲတစ်တာလေးမှာအစာအသောက်တွေဖြော်ရည်တွေပေါ့နော်ဒါမျိုးတွေကိုလည်းထည့်ပြီးတော့ထားရှိခွင့်မရှိပါဘူး။ထားလို့လည်းမရပါဘူး။နောက်ပြီးတော့ဒီမှာဆိုလို့ရှိရင်အဲဒီရေခဲစေးပေါ့နော်ကိုချင်းကင်တွယ်မဲ့သူလိုက်နာမယ်စီကန်းဆိုပြီးတော့ဒီလိုမျိုးစီကန်းချက်လေးတွေကိုလည်းကတ်ထားပါတယ်ဒါလေးကတော့ရေခဲစေးထားတဲ့နမူနာလေးပဲဖြစ်ပါတယ်
အဲ့ဒီတော့ကိုဝယ်မဲ့ဆေးကိုကိုဝယ်တဲ့စီမှာရေခဲဆေးထားတဲ့ပုံကိုဂယုတဆိုင်လေလာပါမေးပါတိတိကျကျထားရလားဆိုတာလေးကိုလည်းတိတိကျကျကြည့်ပါမသိချင်ရင်မဝယ်ပါနဲ့ကို့အနေနဲ့ဝယ်မယ်ဆိုလို့ရှိရင်လည်းကျွန်မပြောခဲ့တဲ့ရေခဲပုံပေါ့နော်ယူသွားဖို့အေးအေးမပြောဖို့ရအတွက်လိုအပ်တဲ့ပစ္စည်းလေးတွေကိုစောင့်ပြီးတော့မှဝယ်ယူပါဘာဖြစ်လို့လဲဆိုတော့ကြတော့ temperature ပြောင်းတာနဲ့ပေါ့နော်ဆေးရဲ့အာနိသင်ကရရှိတော့မှမဟုတ်တော့တဲ့အတွက်ကြောင့်မလို့ပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့အာနိသင်မရှိတော့တဲ့ဆေးကိုပတ်စံပေးပြီးတော့အသုံးပြုရတယ်လို့ဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့အထူးဂရုစိုက်သင့်ပါတယ်အခုလို့ကျွန်မပြောပြခဲ့တဲ့အချက်တွေကိုသတိပြုခြင်းအပြင်ကိုအသုံးပြုမဲ့ရေခဲဆေးတွေဖြစ်တယ်ပေါ့နော်ကာကွယ်ဆေးတွေကုသဆေးတွေရဲ့အာနိသင်ကိုပြည့်ပြည့်ဝဝရရှိစေပြီးတော့ကိုကုန်ရတဲ့ငွေကြေးနဲ့ကိုပြန်ရတဲ့ဆေးရဲ့အာနိသင်ကိုထပ်တူရရှိစေခြင်းလိုပဲဖြစ်ပါတယ်ဒီကဲစေးကိုချင်းနဲ့ပတ်သက်ပြီးတော့ဆက်ပြီးပြောမယ်ဆိုလို့ရှိရင်တော့ပြောစရာတွေကအများကြီးရှိပါသေးတယ်။ဒီလောက်ဆိုလို့ရှိရင်တော့ရေကဲစေးကိုချင်းဝယ်ယူတဲ့အခါမှာတတိထားမဲ့အချက်လေးတွေကိုတော့ရေဘူးရသိသွားကြလိမ့်မယ်လို့ထင်ပါတယ်။ကိုပတ်ဝန်းကျင်ကိုလည်းရေကဲစေးကိုချင်းနဲ့ပတ်သက်ပြီးတော့သိရှိစေဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်။ရှင်းဆက်ပြီးတော့လည်းဆေးဝါးတွေနဲ့ပတ်သက်ပြီးဘဝသုတရစရာတွေကိုဆက်လက်ဝေမျှပေးဖို့မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မရဲ့ဝင်းဖြူဝင်း Pharmacy Page လေးကို like and share လုပ်ထားဖို့မမေ့နဲ့နော်။ YouTube Channel မှာလည်းဝင်းဖြူဝင်း Pharmacy ကို subscribe လုပ်ပြီးတော့ကြည့်လို့ရနေပြီเนาะအားလုံးပဲကျမရှင်လန်းနေနေ့ရက်လေးတွေပိုင်ဆိုင်နေကြပါသေးရှင်